fighter is the Spitfire. Here she goes on. လုံခဲ့တဲ့နှစ်ပေါင်း80လောက်ကဗြိတိရှ်တွေမြန်မာနိုင်ငံတွေမှာမြုံနှံဖွဲ့ထားခဲ့တဲ့ဒါဇင်နဲ့ချီတဲ့ Spitfire တိုက်လေယာဉ်တွေကိုပြန်လည်တူးဖောက်ခွင့်ပြုဖို့2012ခုနှစ်နှစ်စန်းပိုင်းကမြန်မာအစိုးရနဲ့ဗြိတိန်နိုင်ငံသားဝါသနာရှင်တဦးတို့ကြားသဘောတူညီမှုတစ်ခုရှိထားခဲ့ကြတာပါ။အဲ့ဒီနောက်ဗြိတိရှ်ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်နဲ့မြန်မာသမ္မတဦးသိန်းစိန်တို့ပြီးခဲ့တဲ့နှစ်စန်းပိုင်းမှာတွေ့ဆုံချိန်တုန်းကလည်းဒီအကြောင်းဆွေးနွေးခဲ့ကြပြီးတော့အခုလိုကောင်တယ်ပေါ်လာဖို့အထိသဘောတူညီမှုရခဲ့တာဖြစ်ပါတယ်။ဒါပေမဲ့1945ခုနှစ်တုန်းကမြန်မာနိုင်ငံထဲကို MK14 Spitfire တိုက်လေယာဉ်စီး20လောက်အထိစစ်လွတ်ခဲ့တဲ့ဆိုတော့ရှီဟောင်းသူတေသနပညာရှင်တွေရဲ့ပြောဆိုချက်ကစီးရေးဆိုင်ရာကြွမ်းကျင်သူတွေကိုဇဝေဇဝါဖြစ်သွားစေပါတယ် It's probably one of the most unusual and intriguing projects I've ever been involved ဒီလောက်ကအထူးကြောင်စီမံကိန်းတွေကတစ်ခုဖြစ်လာနိုင်ပါတယ်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းတစ်ခါမှမပါဝင်ဘူးတဲ့စိတ်ဝင်စားစရာစီမံကိန်းတစ်ခုလည်းဖြစ်ပါတယ်ဒီလေယာဉ်တွေကိုမြှုပ်ထားခဲ့ရတဲ့အကြောင်းရင်းကဒုတိယကမ္ဘာစစ်အတွင်းအဆန်းကျယ်ဆုံးဖြစ်ရတွေတဲကတစ်ခုပါပဲဒါမျိုးကအခုချိန်မှာလို့ဖို့အချင်းတန်လို့လူရတဲ့သဘောပါပဲဒီတိုက်လေရင်တွေမြုပ်နှံထားတဲ့နေရာတွေကိုရှာဖွေဖို့လွန်ခဲ့တဲ့15နှစ်လောက်ကတည်းကစပြီးစူးစမ်းလေ့လာခဲ့တယ်လို့ဗြိတိရှ်လေသမားတဦးလည်းဖြစ် Spitfire တိုက်လေရင်တွေအကြောင်းစိတ်ဝင်စားသူတဦးလည်းဖြစ်တဲ့ David Gandor ကဆိုပါတယ် So I believe that the eight eyewitnesses I found are telling ကျွန်တော်နဲ့တွေ့ပြီးသွားတဲ့မျက်မြင်သက်သေရှိအောင်စလုံးပြောပြတဲ့အချက်ကမှန်တယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီး Leeds တက္ကသိုလ်ကလုပ်ခဲ့တဲ့စူဇန်တိုင်းထွာရေးကနေထွက်ရှိလာတဲ့အချက်လက်တွေကလည်းအမှန်တွေပဲလို့ကျွန်တော်ယုံကြည်ပါတယ်အခုလိုအချိန်ဟာလေယာဉ်တွေကိုတူးဖော်ပြီးအထဲမှာဘာတွေရှိမလဲဆိုတာကိုရှာဖွေရမယ်အချိန်ပါဒီတိုက်လေယာဉ်တွေကိုရှာတွေ့မယ်ဆိုရင်တော့ဒါဟာသူ့အတွက်ထူးထူးခြားခြားရှာဖွေတွေ့ရှိမှုကြီးဖြစ်လာမယ်လို့မျှော်လင့်ကြောင်းလဲကန်ဒေါ်ကပြောပါတယ် Well there's only about 35 flying Spitfires in the world or so ကဘာပေါ်မှာ Spitfire တိုက်လေယာဉ်က35ဆင်းပဲရှာတွေ့သေးတာပါနောက်ထပ်36ဆင်းမြောက်ကိုရှာတွေ့မယ်ဆိုရင်တော့ဒါကကြီးမားတဲ့ရှာဖွေတွေ့ရှိမှုကြီးဖြစ်လာမှာပါ Spitfire လေယာဉ်ဟာတရောင်မောင်းတိုက်လေယာဉ်မျိုးစားဖြစ်ပြီးတော့အရှေ့ပေ30အတောင်ပံနှစ်ဖက်အစွန်းထိ38ပေရှိပါတယ်မြုပ်ထားတဲ့လေယာဉ်တွေဟာအတောင်ပံတွေဖြုတ်ပြီးတော့မြုပ်နှံထားတာဖြစ်နိုင်ကြောင်းလေယာဉ်တွေဟာအသစ်ဆက်ဆက်ဖြစ်ပြီးတော့တေချာအသစ်တာနဲ့ထည့်ပြီးတော့မြုပ်နှံထားတာဖြစ်တယ်လို့လည်းတိုက်လေယာဉ်ရှာဖွေရေးအဖွဲ့ဝင်တွေကပြောပါတယ်ပရိပခစစ်ပွဲတွေမှာဘယ်တော့မှမတုံးခဲ့တဲ့ဒီ Spitfire လေယာဉ်တွေကိုဒုတိယကမ္ဘာစစ်ကြီးအဆုံးသတ်ရေးမြန်မာနိုင်ငံရဲ့လှုပ်ဆော်မှုတွေကိုထောက်ခံကြောင်းပြသတဲ့အနေနဲ့မြန်မာနိုင်ငံတွေကိုပြန်တန်းခဲ့တာဖြစ်ပါတယ်ဒီလေယာဉ်တွေကိုရန်ကုန်ပြည်ပဆိုင်ရာလေစိတ်အနီးအနားမှာမြုပ်နှံထားတာဖြစ်တယ်လို့လည်းဒီတိုက်လေယာဉ်တွေလာရောက်တူးဖော်ရေးအဖွဲ့ကပညာရှင်တွေကယုံကြည်နေကြတာဖြစ်ပါတယ်ခင်ဗျာ In every instance British fighters and anti-aircraft sent the Nazi raiders hurrying home but they didn't all reach home